Let me arm you, Allah. Oh, I want. Maintenant, tu sais, quand t'es enlevé, non. Niji, the intro line. Tu sais, et même la ramion. ကျွန်တော်အဲ့ပုံစံတွေပဲခေါ်ရိုက်ကြတာပေါ့ဒီစကားပြောတဲ့ခံတော့မပေါ့ကျွန်တော်လည်းခြိုက်ခြိုက်ပဲပုံစံမှာလှုပ်ရှင်တာပေါ့ဟုတ်တယ်မကျွန်တော်ဒီခြိုက် challenge ဝင်လို့တာတော့လွန်ခဲ့တဲ့10နှစ်ဝင်းကျင်10နှစ်ကျော်ကျော်လောက်ပေါ့အဲ့တိုက်စီရေမောင်းကဘောကနေအဲ့ခြိုက်ခြိုက်ပဲပုံစံတော့2016ပေါ့2016ဝင်းကျင်မှာလူနည်းနည်းပိုတိလာပေါ့လူနည်းနည်းပိုတိလာရင်လည်းအဲ့မှာဒါရိုက်တာတယောက်ပေါ့ဆရာသုံးမောင်ကိုကျွန်တော်လက်ဦးဆရာပေါ့ပြောနေစားပြီးဒီ MTV လေးတပုတ်ရိုက်မယ်ဆိုပြီးရိုက်ပါဝင်ရိုက်ပါဆိုပြီးကျွန်တော်ဝင်ရရင်လည်းအဲ့အမှုပညာတော့ကတဲ့ဟိုနည်းနည်းဂျူကြဂျူကြလေးဝင်ရောက်လာတာပေါ့အဲ့ MTV ရတာတော့ခြိုက်ခြိုက်ပြင်ပုံစံလေးဝက်ခိုင်းတယ်ခြိုက်ခြိုက်ပြင်ပုံစံနဲ့ဝက်လာအဲ့ကျွန်တော်ဆရာဆိုခြိုက်ခြိုက်ပြင်ပုံစံဝက်လာခဲ့အဲ့ပုံစံလေးနေပဲဒီအဲ့ပုံစံတွေပဲကျွန်တော်ရိုက်တာများအဲ့ပုံစံကိုပဲသူတို့လိုချင်လို့လာတော့မသိအဲ့ပုံစံနဲ့ပဲလာ MTV တော့ MTV တော့တုံးမို့ရိုက်ဘူးဆရာသုံးမောင်ကိုနဲ့စကားမပြောရအောင် MD ဆိုစကားမပြောရအောင်လေစကားမပြောရပဲဒီတိုင်းပဲကိုအောင်ထက်တို့နဲ့ဟိုဝါစုံမိုးတို့နဲ့အဲ့ဒါကိုအောင်ထက်တချင်းခွေမှာတခုအဲကြတော့ဝိုင်းလေးနဲ့ကစီပင်စီကန်တချင်းမှာဟိုဇာစူစီနဲ့ကကြတော့တို့ကချင်းတချင်းလားမသိဘူးအဲ့မှာအဲ့ကျွန်တော်ဆရာခေါ်ပြီးကျွန်တော်ခေါ်ရိုက်တာပါအဲ့2016ဝင်ကျင်တော့အဲ့ဝင်ကျင်တော့ဟုတ်ကဲ့ပို့တော့ပဲအဲ့ဒါရိုက်တာစွမ်းပိုင်ခေါ်ရိုက်တယ်နန်းကြီးစရာတော့ ਨੇ အဲ့လိုဟာအဲ့လူရှင်တော်ရင်းနဲ့ပေါ့နော်အဲ့မှာတစ်ခေါက်ဝင်ရိုက်ပြီးတယ်နှစ်ရက်ခေါ်ရိုက်တယ်နောက်ခိုးနေရကြတော့ဟိုနှလုံးဟိုဒါတိုင်းသာမင်းကိုဘောက်ချိုက်မာလာတုတ်ထုံးမှာအဲ့မှာကျွန်တော်ကြောင်ညာဝင်ရိုက်ထားတယ်မော်ဒယ်ကတော့ဟိုဒါစနုံးနဲ့ကားရတာတော့မရှိသူတို့လူရှင်တော်ဟိုဒါတိုင်းသားဆွမ်းမိုင်နေတာလူချင်းတွေကပြောတယ်ကျွန်တော်ဘေးနားကနေအဲ့လိုစကားပြောမပြောပါဘူးကျွန်တော်အဲ့ခံအဲ့လိုပြောပါဘေးနားကနေတိုက်ပြီးနောက်ပြောင်းလာအဲ့ပုံစံလေးကိုနေကဘုရားကြောက်လဲဒီတိုင်းပဲဆိုင်ဆိုင်ပုံစံပဲဝတ်ပြီးအဲ့လိုကြောင်ညာလေးတစ်ခုပေါ့အဲ့ပုံစံတွေပဲအကုန်လုံးอ่ะကျွန်တော်စကားမပြောတာများတယ်ကျွန်တော်ခေါ်ရတဲ့စကားမပြောဘူးအဲ့ခံနေအဲ့အရာကြီးကများတယ်အဲ့ဒါရင်ပုံစံပဲဟောဆိုဒီပုံစံကအရင်နှစ်သက်ကြအားကြတယ်သဘောကြတယ်တသက်လုံးလိုက်ဒီပုံစံပဲနေမယ်အဲ့ကြောင့်မို့ဒီပုံစံလေးကိုပဲအားကြလို့ဒီပုံစံပဲနေတယ်တက္ကစီဆွဲလဲကျွန်တော်ဒီပုံစံပဲအခုလောလောဆယ်ကြတော့လက်ရှိအလုပ်ကြတော့ကျွန်တော်အလုပ်လက်မှတ်ဖြစ်နေတာပေါ့နော်အလုပ်လက်မှတ်ဖြစ်နေတာဆိုတော့ကျွန်တော်တက္ကစီရှင်မောင်းတယောက်ကျွန်တော်မဆက်ဘူးဘာလို့ဆိုတော့ကျွန်တော်လူမျက်ရည်မကိုးစားဘူးမဖွက်ဘူးဘုရင်နေပြောတယ်ကျွန်တော်တက္ကစီမောင်းတယ်တက္ကစီစီးတွေအရင်တက်တယ်တက်စီတွေအရန်တက်တော့ကျွန်တော်တက်စီသမားတွေကဘယ်လိုဖြစ်သွားလဲဆိုတော့ပုံနာကြီးကလည်းအရန်များစီရီးတွေကလည်းအရန်တက်ပုံနာကြီးကတော့မများပုံနာကြီးကပုံမှာပဲဟိုစီရီးတွေကတက်တော့ခီးတယ်တွေကလည်းခီးတယ်တွေဘက်ကလည်းပြန်တော့တယ်ရှားပါတဲ့ခေကြီးမှာပါဗျာရှားပါတဲ့ခေကြီးမှာကျတော့သူတွေလည်းမဖြစ်မနေလို့လားသွားကြလာကြတာပေါ့အဲ့ခါကျတော့ကျွန်တော်တွေကလည်းစီရီးနဲ့တွက်ပြီးတောင်းတော့လည်းအဆင်မပြေအဲနောက်ပိတ်ဆုံးကားပါပြန်အပ်လာတဲ့အဖြစ်ကိုရောက်သွားပြက်လုံးပြက်တာလားဆိုပြက်လုံးပြက်တဲ့ပြက်တာတော့ပြက်တယ်ပြက်ဥသာဒီအပြင်မှာတော့တန်ငယ်ချင်းပေါင်းနေတာတော့ဟာတာတွေတော့ပြောတတ်တယ်ဒါပေမဲ့အဲ့လိုမျိုးစင်ပေါ်ကြတော့ကျွန်တော်အတွေ့အကြုံမရှိဘူးဒီလူငယ်ဒီကရက်ကွက်တဲ့လူပါနဲ့ကြတော့နောက်တယ်ပြောင်းတယ်ပါညာတော့ဒါရှိရပြောရဆိုရစင်ပေါ်အတွေ့အကြုံမရှိတော့ကျွန်တော်ပါအတွေ့အကြုံမရှိဘူးဒီလူမျိုးအတွေ့အကြုံတော့မရှိနောက်ရိုက်ကွေးနဲ့ပတ်သက်လို့ခေါ်ရိုက်မယ်ဆိုလို့ရှိရင်ကျွန်တော်လာလို့ရှိတော့ကျွန်တော်လာခေါ်လို့ရှိနေတော့ခြိုက်ခြိုက်ပုံစံနဲ့ပဲကျွန်တော်သွားတယ်ဝင်ရိုက်တယ်ဒါပေမဲ့ကျွန်တော်ကဟာကျွန်တော်ရိုက်ပါလို့ပါလို့ကျွန်တော်ကမပြောဘူးဘာလို့ဆိုတော့ကိုမခေါ်လို့ရှိရင်ကိုအားငယ်တယ်ဟုတ်တယ်မဟုတ်အဲအကြောင်းကျွန်တော်အေးစေးပဲနေတယ်အခုသူများခေါ်လို့ရှိရင်ဒါရိုက်တာတချို့ကဝင်ခေါ်လို့ရှိရင်ဝင်ရိုက်တယ်အဲ့ဒါကြတော့နည်းနည်းဟိုမီတာစုစားဖို့တဲ့နည်းနည်းအသက်ရှူချောင်းတာပေါ့အဲ့လိုမျိုးတွေပေါ့အိမ်စည်းဖို့တွေပါရတာပေါ့အဲ့လိုမျိုးဝင်ရိုက်တယ်ဟိုမရိုက်တဲ့ခါကြာလို့ချို့လို့ရှင်အလုံးမရှိလို့ချို့လို့ရှင်တကယ်ချင်းပေါင်းနေတာအာကားအားလားအားလို့ရှင်အာကားတွေကဝင်ပေါင်းမိလိုက်တာအဲ့လိုမျိုးပဲကျွန်တော်ကားပေါင်းနဲ့ရင်ပေါင်းတယောက်ဆိုတော့ကားပေါင်းတာပဲလောက်တတ်တယ်လေကားပေါင်းမှလောက်တတ်တော့ကားပေါင်းနဲ့
ူများတွေခေါ်တယ်အဲ့လိုနေအိမ်ဈေးဘူးပေးတယ်ပေါ့အဲ့လိုမျိုးလေလက်တလောယာယီဖြည့်ရှင်းနေရတော့မိသားစုစားဖို့တော့တကယ်ချင်းတွေခေါ်လို့ရှင်တယ်ဝင်ပေါင်းနဲ့တော့မှတမောင်းပြီးလိုက်တယ်အဲ့လိုမျိုးပေါ့လောလောဆယ်တော့ကျွန်တော်ကအလုတ်လက်မဲ့ဖြစ်တယ်ဘာလို့ဆိုတော့အလုတ်မလုတ်ချင်လို့မဟုတ်ဘူးအစင်မပြေလို့တိုက်စီမအောင်လားစီစီကအရန်တက်တယ်မိသားစုတိုက်စီဓမ္မတွေလည်းအကုန်လုံးကဒီတိုင်းပါပဲအကုန်လုံးဟန်ဆောင်ပြီးကြမောင်းနေရတယ်တကယ်ကြေကြေသူတို့မေးကြည့်တနေ့တနေ့ဘာမှမကြမ်းစီစီနဲ့အုံနာကြီးနဲ့ဆိုလို့ရှိရင်တကယ်တကယ်ကြမ်းဘာမှမကြမ်းအဲရိုက်ပါကမ်းလာလို့ရှိရင်တော့ကျွန်တော်ဝင်ရိုက်မှာပဲဒါမဲ့ကျွန်တော်ကတော့ထိုင်ချံပုံစံနဲ့ပဲကျွန်တော်ရိုက်မှာဇလန်းတွေတွေပါရိုက်မှာဆိုလို့ရှိရင်ခွဲရမှာဆိုရင်ဝင်ရိုက်မယ်ကိုလူကျင်တဲ့ပုံသူတို့လူကျင်တဲ့ပုံကျွန်တော်လက်ချင်းနိုင်တယ်ဗျအကုန်ကြိုးစားပြီးတော့ကျွန်တော်ရေတုပ်ဆောင်ပါမယ်ကွာ owner ကတော့အများကြီးမရှိပါဘူး owner ကတချို့ owner တွေကကျွန်တော်မောင်းတဲ့ owner ကတော့ 9,000 ပဲတောင်းတယ်ဒါပေမဲ့သူကလည်းပြောပါတယ်အဆင်ပြေလားအဆင်မပြေလို့ရှိရင်ဟိုပါဖြစ်ကျွန်တော် owner အရန်ကောင်းတယ်ဟိုကြီးရင်မောင်းနေသူအများကြီးနားလေတယ်သူကကား၄၅စီးလောက်ရှိတယ်ရင်မောင်းနေအများကြီးနားတယ်ပြင်ပေးတယ်ကားတွေပါပြင်ပေးတယ်ကျွန်တော် owner ကဒီအခုကျတော့ကျွန်တော် owner ကပြောလိုက်တယ်အကိုဒီလိုလိုပဲအိမ်ကနားလေတယ်တဲ့ဒီစီစီအရန်တက်တော့ကျွန်တော်ကားနာတာ1900ကျော်မှာစီစီဓာတ်စီဟို92တလီတာ1900ကျော်ကျော်မှာ2000ပြည့်ကနေမှာကျွန်တော်ကားပြန်အပ်လိုက်1950လောက်မှာကားပြန်နေတယ်ကျွန်တော်ကားအပ်ပြီးနောက်နေလဲကြာတော့ဓာတ်စီတလီတာကို2000ကျော်သွားတယ်အဲ့ဒါကြတော့တော်တော်ဆိုးသွားတယ်အခုဆိုရှင်ပူဆိုးသွားတယ်ရတယ်ကျွန်တော်တော့လာစားနေလဲကျွန်တော်မောင်းတယ်ဒါပေမဲ့လာစားနေမောင်းတဲ့ခါကျလို့ရှင်တော့ကျွန်တော်ကဟိုကျွန်တော်ပိတ်ရတရရောပြီးပေါ့ကျွန်တော်တော့အဲ့လိုမျိုးပါဖြစ်တယ်ဘာလို့လဲဆိုတော့ဒီရိုက်ကူးကြီးတို့ဘာလို့ညာလဲဒါလို့ဆိုတော့ကျွန်တော်ကအဲ့လိုမျိုးရက်တွေမှာကျွန်တော်ကဘုံဝင်ရိုက်ဖို့လေအဲကိုယ့်ရဲ့ဥပစာလဲချပြကြတယ်ချပြကြတယ်လှုပ်လဲဟိုရတဲ့အလုံးမိသားစုစားဖို့အတွက်အတွက်လဲလောက်ပါမှာပဲဒီလိုမျိုးကိုယ့်အနည်းပညာလဲရရမြလေးရတဲ့အချိန်လေးမှာတော့မတည်ခင်လေးပေါ့တော့ဟိုလှုပ်ပြကြတယ်ပေါ့အဲ့ကျွန်တော် Facebook တော့ Facebook ကျွန်တော်ဟို Charlie ကိုအကောင့်မှာတော့ကျွန်တော်တင်ထားနေတယ်လူကရင်ကျွန်တော်ခေါ်ခိုင်းပါဘောကျွန်တော်ဒီသားစုစာဖို့အတွက်လူကလို့ရှိရင်ကျွန်တော်ခေါ်ခိုင်းပါကျွန်တော်အဲ့ဒါအဲ့လောက်ထိတော့ကျွန်တော်တင်ထားတယ်ဒါပေမဲ့လူရတယ်ဘလို့ဖြစ်နေလဲဆိုတော့သူတို့ကလုပ်ငန်းတွေရှင်းရှင်းမယ်လေဒါပေမဲ့လူအပ်မှဟိုမလူအပ်လို့လည်းဖြစ်ရင်ဖြစ်မှာပေါ့ဒီလိုမျိုးအချိန်မှာတော့လူကလို့ရှိရင်ခေါ်ခိုင်းပါကျွန်တော်ရင်မောင်းတယောက်ပါကျွန်တော်မဆက်ပါဘူးကျွန်တော်လာမောင်းပါကျွန်တော်အားပေးတဲ့ပရိသတ်ကြီးစိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေ။ကျွန်တော်တော့ဒီပုံစံနဲ့ဒီပုံစံဒီနှခမ်းမွေးလေးဒီပုံစံလေးနဲ့ပဲခြိုက်ခြိုက်ရင်ပုံစံနဲ့တည်တဲ့အထိပဲကျွန်တော်ဒီွားပါမယ်လို့ကျွန်တော်ပြိတက်ကိုလည်းအားပါရတဲ့အခွင့်အရေးမှာပျော်ပျော်ရွှင်လေးပျော်ပျော်ရွှင်လေးဖြစ်အောင်ကျွန်တော်ဟိုသာဖြောပြပေးခြင်းပါလေခင်ဗျ။